အောက်ဆီဂျင်ချိန်မီမရလို့လူသေဆုံးမှုမြင့်နေတဲ့ရန်ကုန်မြို့မှာပုဂ္ဂလိကအောက်ဆီဂျင်စက်ရုံတွေကိုအများပြည်သူကိုမရောချဖို့စစ်ကောင်စီကညွှန်ကြားနေပြီးထောက်ခံစားလုပ်ပြီးမှအောက်ဆီဂျင်ထုတ်ရမယ့်စနစ်ကိုစစ်ကောင်စီကအသက်သွင်းနေပါတယ်။အာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှူးကြီးမင်းအောင်လှိုင်ကအောက်ဆီဂျင်ကိစ္စနဲ့နိုင်ငံရေးအမျက်မထုတ်ဖို့ဇူလိုင်12ရက်နေ့ကပြောကြားပြီးတဲ့နောက်ခုလိုအောက်ဆီဂျင်ရဖို့ထောက်ခံချက်ယူရမယ့်စနစ်ကိုအကောင်အထည်ဖော်လာတာပါ။ဒါဟာစစ်ကောင်စီကနိုင်ငံရေးအမျက်ထုတ်တာပဲလို့တောင်တကုံမြို့နယ်မှာနေထိုင်တဲ့တက်ကြွလှုပ်ရှားသူတဦးကဆိုပါတယ်။အမှန်တော့ရတိအောင်ဆုံးလုပ်မှုလို့နေတာပြီးတော့ပေါ့။ဘိုးဘိုးယူခဲ့တဲ့နယ်ဆိုဒါကနိုင်ငံရေးအမျက်ထုတ်တာ။ရတိအောင်ဆုံးဒီတက်မှမဝင်တာ။တက်မဝင်တော့အဲ့ဒါနဲ့အဲ့ဒါကိုသူကအကောင်းဆုံးလို့သူပြောအဲ့ဒီလုပ်ဖို့လုပ်တာ။ဒီစီဇန်ကိုပြီးခဲ့တဲ့အပတ်ကလေးကမြို့နယ်တချို့မှာစတင်အကောင့်ထည့်ဖော်လာတာဖြစ်ပြီးအခုချိန်မှာတော့ရန်ကုန်တမြို့လုံးကိုလှုပ်ဆောင်လာတာဖြစ်ပါတယ်။ရန်ကုန်မြို့မှာရှိတဲ့ပုဂ္ဂလိကအောက်ဆီဂျင်စက်ရုံတွေအားလုံးကိုပြည်ထောင်စုကိုတိုက်ရိုက်မရောချဖို့စစ်ကောင်စီကပိတ်ပင်လိုက်တာဖြစ်ပါတယ်။အောက်ဆီဂျင်ကိုစက်ရုံတွေကိုအားလုံးကိုပိတ်လိုက်ပြီးကပြည်မလူတွေယူလို့မရဘူးဗျ။အဲ့ဒါကိုမြို့နယ်အုပ်ချုပ်ရေးလိုက်သူ့အစီအစဉ်လိုက်တယ်အောက်ဆီဂျင်တွေကခွဲရတဲ့ပြီးတော့တယ်ဗျ။သူကတိုင်းဒေသကြီးအစိုးရအစီအစဉ်နဲ့အဲ့စက်ရုံတွေကိုမြို့နယ်လိုက်မြို့နယ်လိုက်တတ်မှတ်တဲ့နှုံထားအတိုင်းပဲရောင်းရမယ်ဆိုပြီးတော့သူတို့တတ်မှတ်ချက်ပေးထားတယ်ဗျ။အဲ့ဒါကိုမြို့နယ်တာဝန်ရှိတဲ့ပုဂ္ဂိုလ်တွေကသူတို့တတ်မှတ်ပြီးရိုးရီအတွက်တိုင်းဒီနေ့ကနေစပြီးတော့လေလေသွားထုတ်တာပေါ့ထုတ်ပြီးတော့တမခပြေးသွင်းတယ်ပြီးတော့မျိုးနယ်ကိုပြန်ရောက်တဲ့ခါကျရင်တမျိုးနယ်နဲ့တမျိုးနယ်ပုံစံတော့မတူဘူးပေါ့ဗျဇူလိုင်17ရက်ကအစိုးရပိုင်းတင်ပြူတင်မော့ခြင်းနဲ့ဆင်မလိုက်ကအောက်ဆီဂျင်စက်ရုံတွေနဲ့ဇူလိုင်28ကစပြီးတောင်တကုံတောင်ကလာပါရွှေပြည်သာရှိအောက်ဆီဂျင်စက်ရုံတွေကိုပုဂ္ဂလိကကိုမရောမှုပိတ်လိုက်ပြီးလို့ရန်ကုန်ခြေစိုက်ပရိုက်တာအဖွဲ့အချို့ကတီးပြူပါတယ်စစ်ကောင်စီဟာရန်ကုန်မြို့ကပရိုက်တာတင်းနေစီကိုလည်းညွှန်ကြားစာပေးပို့ခဲ့ပြီးပရိုက်တာအသင်းတွေအနေနဲ့တက်မှတ်ထားတဲ့ထောက်ခံစာပါမှပြည်သူတွေကိုအောက်ဆီဂျင်ဖြန့်ဝေပေးဖို့ကန့်တက်လိုက်ပါတယ်။ဗဇွန်တော်မြို့နယ်ကပေးဆက်ခြင်းပရိုက်တာအသင်းစီကိုမြို့နယ်အုပ်ချုပ်ရေးမှူးမှတဆင့်အကြောင်းကြားစာရောက်လာတယ်လို့အသင်းဥက္ကဋ္ဌကပြောပါတယ်။ကျွန်တော်တို့အောက်ဆီဂျင်ပေးမှာပေါ့နော်။အောက်ဆီဂျင်ပေးပြီးရင်ကျွန်တော်တို့ကတက်ဆိုင်ရအောင်ပါဆိုကျွန်တော်တို့ဆိုရင်တက်နှစ်ရှစ်ကလူနာတွေပေါ့ဗျာ။သူတို့ဒီကျမကြီးထောက်ခံချက်ပါမယ်။သူတို့နောက်ပြီးတော့ဘယ်လိုခေါ်ပဲဟိုရောက်ကအုပ်ချုပ်ရေးမှူးရဲ့မိထိုင်ကြောင်းထောက်ခံချက်ပါရင်ကျွန်တော်တို့ကလာရင်10လီတာ15လီတာအိုးတွေကိုဖြည့်ပေးရမယ်လို့အဲအဲ့ဒီလူတို့ကျွန်တော်ကြားထားလိုက်တယ်။ဒါပေမဲ့အောက်ဆီဂျင်အိုးခွဲတန်းဘယ်လောက်ရမလဲဆိုတာအပါအဝင်တေးစိတ်ညွန်ကြားချက်တော့ထပ်မလာသေးဘူးလို့သူကဆိုပါတယ်။လာတော့ပဲအင်းစိန်မြို့နယ်ကအောက်ဆီဂျင်စက်ရုံတွေမှာလဲအုပ်ချုပ်ရေးမှူးထောက်ခံချက်နဲ့ပဲထုတ်ယူခွင့်ရတော့တယ်လို့အမည်မဖော်လိုတဲ့မြို့ကန်တဦးကပြောပါတယ်။အခုလက်ရှိသူတို့ကလုပ်ပေးနေတဲ့ပုံစံကကြတော့တကယ်လို့ဒီကိုအိမ်မဒီအိမ်မလူနာတယောက်ရှိရဲဆိုရင်သူတို့သက်ဆိုင်ရာယာယီမှုတို့မဟုတ်အုပ်ချုပ်မှုအကြောင်းကြားအကြောင်းကြားပြီးတော့မှအုပ်ချုပ်မှုထောက်ခံချက်အဲ့ဒါနဲ့တစင်သူတို့တတ်မှတ်ပေးထားတဲ့ဒီသက်ဆိုင်ရာဒီအောက်ဆီဂျင်ထုတ်တဲ့ဆက်ရုံမှာတတ်ထုတ်ပြီးတတ်ထုတ်ကြတာပေါ့ပြည်သူတွေဟာအောက်ဆီဂျင်ရဖို့အောက်ဆီဂျင်ဆက်ရုံနေအရှိမအိုးတွေကိုရပ်ပေါင်းများစွာကြိုတင်တန်းစီရတာဖြစ်ပါတယ်ဒါပေမဲ့စစ်ကောင်စီဟာဒီလိုတန်းစီနေတဲ့အိုးတွေကိုအောက်ဆီဂျင်ဖြစ်မပေးတော့ဘဲဆက်ရုံတွေကိုပိတ်ခိုင်းလိုက်တယ်လို့ညဘက်တန်းစီစောင့်မဲ့သူတွေကိုလည်းဖမ်းပြီးဦးရီတိမ်မဲလို့ချင်းချောက်မှုတွေရှိနေကြတောင်တကုံမြို့ကအောက်ဆီဂျင်ကူညီရှာဖွေပေးနေသူတဦးကဆိုပါတယ်တောင်တကုံမှာရှိတဲ့အရသာမှာဆက်ရုံမှာတန်းစီရတယ်ကျွန်တော်တို့ဦးရီကအဲစီနီယာနံပါတ်ဆို1000ကျော်ပေါ့ဗျာ1000ကျော်မှာဆိုနေနောက်တော့3000လောက်ကြာအောင်မှာပေါ့ကျွန်တော်တို့က3000ကျန်ကျွန်တော်တို့ရအောင်မှာအဲ့ဒါကိုအခုဘယ်လိုဖြစ်လဲဆိုတော့ကိုယ်အဲသူတို့900ကျော်လောက်မှာသူဖြတ်ချလိုက်တယ်သူတို့ကကျန်တဲ့ဦးတွေမပေးတော့ဘူးနော်ဒီဒီဒီဦးတွေဒီ900အထိဥစ္စာကိုပေးမယ်ကျန်တဲ့ဥစ္စာတွေမပေးတော့ဘူးအဲတကယ်လို့များဟိုတန်းစီခြင်းနဲ့စီသူတို့ကရတယ်ဒါပေမဲ့ဒီမာရှယ်လောအချိန်ရောက်လာလို့တန်းစီရတယ်လို့ရှိရင်လူလည်းဖမ်းမယ်ဦးလည်းတိတ်မယ်ဇူလိုင်ပထမပတ်ကစလို့ COVID-19 ရောဂါကူးစက်ခံရမှုတွေများပြားလာပြီးပြည်သူတွေဟာနေအိမ်မှာပဲကိုယ့်အဆီစင်းနဲ့ကိုကုသနေကြရပါတယ်အောက်ဆီဂျင်ချိန်မီမရလို့တိတ်ဆုံးသူတွေတဟုန်တို့မြင့်တက်လာတာဟာနေ့စဉ်ရန်ကုန်တမြို့တဲတွင်ထောင်ကနန်းရှိနေပါတယ်ခင်ဗျာ